မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်မေလ10ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာနေပြည်တော်မှာ47ဒီဂရီဆယ်ဆီယက်106ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ40ဒီဂရီဆယ်ဆီယက်104ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ53ဒီဂရီဆယ်ဆီယက်109ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျိုရူးမှာဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှဲငယ်မှာတိမ်အထင်ထင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့နေပြည်တော်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတနင်္လာတိုင်းဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မုံပြည်နယ်တို့မှာမိုးတိမ်တောင်များဖြစ်ထွန်းမှုအားကောင်းနေပြီးအဆိုပါမိုးတိမ်တောင်များရွှေလျားရာနေရာတခြားမှာလေပြင်းများတိုက်ခတ်ခြင်း၊လေပြင်းနဲ့အတူထစ်ချုံခြင်း၊မိုးကြိုပြစ်ခြင်း၊လျှက်စီးလက်ခြင်း၊မိုးသီးကျွေခြင်းနဲ့နေရာကွက်ကြားမိုးတိမ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒေသများမှာတိမ်အထင်အတင်ဖြစ်ထွန်းပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်စက်ခွန်30နာရီချိန်တိုက်ထွက်ခြင်းများအရဘင်္ဂလားပင်လယ်အော်ရှစ်တောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လက်ရှိတဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းရဲရောင်းဝန်းဟာဆက်လက်တည်ရှိနေပါတယ်။ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှဲငယ်မှာတိမ်အထင်အထင်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းအထင်အထင်ရှိပါမယ်။လှိုင်းမြင့်မှာမြမကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘေးမှာ9ဘေးခန့်ရှိနေပါတယ်။မနက်ဖြန်မုန်တဲ့ချိန်ထိခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာအနှံပြရှမ်းပြည်နယ်မြောက်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မုံပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာဆိတ်ဆိတ်မန္တလေးတိုင်းဒေသကြီး၊နေပြည်တော်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊မကွေးတိုင်းဒေသကြီး၊ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးတိမ်ချုံရွာပါမယ်။နေပြည်တော်နဲ့ဤတဝိုင်းအတွက်မနှက်ဖြန်မုန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတိမ်ချုံရွာပါမယ်။အနေဆောင်ပူချိန်မှာ30ဒီဂရီဆယ်ဆီယက်86ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နဲ့ဤတဝိုင်းအတွက်မနှက်ဖြန်မုန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတိမ်ချုံရွာနေပါတယ်။အနေဆောင်ပူချိန်မှာ29ဒီဂရီဆယ်ဆီယက်81ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်မနှက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးတဲ့ချောင်းရွာနေပါတယ်။အနေဆောင်ပူချိန်မှာ29ဒီဂရီဆယ်ဆီယက်84ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့နေပြည်တော်မန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္လာတိုင်းဒေသကြီးရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မုံပြည်နယ်တို့မှာနေရာကျကျမှနေရာဆိတ်ဆိတ်မိုးတိမ်ချုံရွာနေပါတယ်။လေပြင်းအားနဲ့ရောင်းဝန်းအခြေအနေဒီကနေ့မြန်မာစံတော်ချိန်စက်ခွန်30နာရီချိန်တိုင်းထွာချမ်းများအရဘင်္ဂလားပင်လယ်အော်အရှိတောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရောင်းဝန်းဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းအားနဲ့ရောင်းဝန်းဟာပုံမအားကောင်းလာနိုင်ပြီး905လ2023ရင်းနေမှာမုံတိုင်းငယ်ဖြစ်သွားလကား10ရက်5လ2023ရင်းနေမှာဘင်္ဂလားပင်လယ်အော်ရှစ်တောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာဆိုင်ကလုန်းမုန်တိုင်းအဖြစ်သွားလကားရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။အဆိုပါဆိုင်ကလုန်းမုန်တိုင်းဟာကနဦးမှာမြောက်အနောက်မြောက်ဘက်သို့ရွေ့လျားပြီး17ရက်5လ2023ရင်းနေမှာဘင်္ဂလားပင်လယ်အော်ရှစ်လယ်ပိုင်းသို့ရောက်ရှိကထိုမှတစ်ဆင့်မြောက်အရှေ့မြောက်ဘက်သို့ကွေ့ကဘင်္ဂလားဒေ့ရှ်မြန်မာကန်ရန်တို့ရွှေလျားနိုင်တယ်လို့ခံမှန်းရပါတယ်။တတိပေးနှိုးစော်ချက်ထိုးဖြစ်ပါ၍9ရက်5လ2023ရက်နေ့မှ17ရက်5လ2023ရက်နေ့အတွင်းမြဝချုံပေါ်မုတ်တမခွေမုံတနင်းတိုင်းကန်ရန်တစ်လျှောက်နဲ့ကန်လုံပင်လေပြင်းတို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးနိုင်ချင်နေပါတယ်။မိုးသက်လေပြင်းကြစဉ်ရှေးပြင်းမြေပြင်းလေဟာတနအိကို35မိုင်မှမိုင်40အထိတက်ခတ်နိုင်ပြီး12ရက်5လ2023ရက်နေ့မှ14ရက်5လ2023ရက်နေ့အတွင်းမြမကယ်ရန်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးရမှာလိုင်းလုံးကြီးနေပါတယ်။မိုးတက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာတနအိကိုမိုင်80မှမိုင်80ခန့်အထိတိုက်ခိုက်နိုင်တယ်လို့ခန့်မှန်းရပါတယ်။
ဆက်တရရငားလာ2023တုံးရနေ့မှာဆန်ငားရငားလာ2023တုံးရနေ့တွင်နေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြားမဟုတ်တဲ့ချုံရပြီးအချို့ဒေသများမှာဒေသလိုက်နဲ့နေရာကွက်၍မိုးက
ကျဲမှနေရာစိတ်စိတ်မုတ်တချုံရွာမယ်လို့ခံမရပါဗါးအကြံပြုချက်အဆိုပါဖြစ်ပေါ်လာနိုင်တဲ့ဆိုင်ကလုန်းမုန်တိုင်းရဲ့အချိန်ကြောင့်လေပြင်းတိုက်ခတ်ခြင်းမိုးကြီးခြင်းရှုပ်တရက်ရေကြီးခြင်းနဲ့အတူမြေပြိုခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကုန်းမြစ်ဒေသကြီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်ကို၎င်းမြမကံရံတလျှောက်နဲ့မြေငယ်ချောင်းငယ်များနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေလျှံမှုများဖြစ်ပေါ်နိုင်သောကြောင့်ချုံတင်တတိပြုနေထိုင်ကြပါရန်နဲ့ပြေရင်းလေချောင်းပြန်တတ်ရင်းနဲ့မြမကံရံတလျှောက်နဲ့ကမ်းလွန်ပင်လည်းမြို့ရှိကန်ဒီကန်ဝေးငါးဖက်ရေများတင်းမောများအနေဖြင့်လည်းချုံတင်တတိပြုရှာရှာနိုင်ပါရန်နဲ့ပြည်သူလူထုအနေဖြင့်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့အချိန်နဲ့တပြင်းညီထောက်ပြန်ချက်များကိုစောင့်ကြည့်၍လိုအပ်သည့်ကြိုတင်ပြင်ဆင်မှုများကိုဆောင်ရွက်သွားနိုင်ပါရန်အကြံပြုအပ်ပါသည်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီအချိန်ထောက်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။